Okay, that's solution of who's on your video file solution home screen name as or put her on no Inglaba, Masazo, Chanema, Chusubare, DVD Lema, General phone and a PNT home screen mago, General Chinese video, a 2 lady go, General, like Wallpaper pits on Talo, Share, Wallpaper application could adopt to the Nilego, DVD Lema, General, to be a payment to Bare, basically on a say with some so video level song, Chishu, Tuanamare. Okay, so but also need the application level to Play Store mà tùy rồi anh xong download xoay lại ba thì màu nó like wallpaper số application level to Play Store mà tùy rồi download xoay lại mẹ cho nó bịa bên mà ba thì like wallpaper này bắt đầu application này rồi mình hay xí vào nó đã mẹအခုဒီ application လေးနဲ့ကျွန်တော်မိတ်ဆွေတို့ကိုအသုံးပြုတဲ့အနေပြောပြပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရိုက်ရှာပေးလိုက်ပါ Okay, ပြီးရင်ကျွန်တော်တို့ရှာကြည့်လိုက်ပါနော် Okay ဒီမှာနော် Live Wallpaper application တွေကတော့အများကြီးရှိဘူးနော်ဒီအောက်မှာလည်းအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒီ application လေးနဲ့အသုံးပြုတဲ့နည်းလေးကိုမိတ်ဆွေတို့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီကောင်လေးတွေကိုကျွန်တော်ဝင်သွားလိုက်မယ်ဒီမှာပေါ့နော်သူ့ရဲ့ icon ကတော့ဒီလိုပုံစံရှိပါတယ်အခုကျွန်တော်ကတော့ install လုပ်ထားပြီပေါ့နော်မိတ်ဆွေတို့ install လုပ်လိုက်ပါ Okay ပြီးရင်ကျွန်တော်တို့ဒီကောင်လေး install လုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ application လေးကိုကျွန်တော်တွားလိုက်မယ်Okay အခုကျွန်တော်တို့ဒီ application လေးရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဟောနော်ဒီ app ကနေပြီးတော့ပေးထားတဲ့ video အတူလေးအများရှိပါတယ်အဲ့ဒီမှာကျွန်တော်တို့ချိန်နေတဲ့အားတွေကိုကျွန်တော်တို့ရဲ့ phone home screen မှာပဲဖြစ်ကျွန်တော်တို့ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့တစ်ခုခုရွေးချယ်လိုက်မယ် Okay ကျွန်တော်တို့ဒီဟာလေးပေါ့နော်ဒီရေတစ်ခုလေးကိုကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်ထားကြည့်လိုက်မယ်ဒီထက်ကျွန်တော် click နှိပ်လိုက်မယ်အခုသူကတော့ download လုပ်နေရပေါ့နော်အဲ့မှာကျွန်တော် file size အဖြစ်3 MB လောက်ရှိပါတယ်3 MB ကျော်ပေါ့နော်ဒါကိုပြီးတော့အောင်ခဏလောက်စောင့်ပေးလိုက်ပါဒီမှာအောက်နားလေးက unlock and apply ဆိုတဲ့နေရာမှာကိုကျွန်တော်နှိပ်ပေးလိုက်ပါအဲ့မှာနှိပ်ပြီးတော့ဒီဖက်မှာဆိုလို့ရှိရင်ဒီမှာပေါ့နော် live wall ဆိုတဲ့နေရာမှာကိုကျွန်တော်တို့ set wallpaper ဆိုတဲ့နေရာမှာကိုပြန်ပြီးတော့နှိပ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာပေါ့နော် home screen မှာထားမှာဖြစ်တဲ့အတွက်ကြောင့်မလို့ home screen မှာကျွန်တော်တို့နှိပ်ပေးလိုက်မယ်Okay အခုဆိုလို့ရှိရင်ကျွန်တော်ဒီ app ဖြာနေပြီးတော့ပေးတုံးထားတဲ့ wallpaper ကိုကျွန်တော်တို့ apply လုပ်ပေးပြီးပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ home screen လေးမှာကျွန်တော်တို့တစ်ချက်တွားကြည့်အောင် Okay ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ live wallpaper တွေကနေပြီးတော့ပေးတဲ့ဒီ video file ပေါ့နော်တူစားလေးတွေကိုကျွန်တော်တို့ home screen မှာထားပြီးတော့ပြီအဲ့တော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိထားတဲ့ကျွန်တော်တို့ကိုယ်တိုင်ရိုက်ကူးထားတဲ့ video တွေဒါမှမဟုတ်ကျွန်တော်တို့ download ဆွဲယူထားတဲ့ video တစ်ခုခုပေါ့နော်အဲ့ဒါကိုကျွန်တော်တို့ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီထဲကိုတစ်ခါပြန်ပြီးတော့တွားကြည့်လိုက်မယ် Okay ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဖက်အပေါ်နားလေးကဒီမှာပေါ့နော် setting ပုံပေါ်တဲ့နေရာမှာကိုကျွန်တော်တို့တစ်ချက်ပြန်ပြီးတော့နှိပ်ပေးလိုက်မယ် Okay အခါကျတော့ကျွန်တော်တို့အနေနဲ့ဒီမှာပေါ့နော် choose a custom video ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်ဒီလိုကျွန်တော်တို့ဒီထဲမှာကိုကျွန်တော်တို့မနှိပ်ခင်မှာပေါ့နော်ဒီအောက်နားလေးကဒီ set lip wall as lock screen ဆိုတဲ့နေရာမှာပေါ့နော်အဲကျွန်တော်အင်္ဂလိပ်လိုဖတ်တာမပြီးတဲ့အတွက်ကြောင့်မလို့ဒီခံပြီးတော့နားထောင်ပေးပါကျွန်တော်တို့အဲ့နေရာမှာကျွန်တော်တို့ဒီ lock screen မှာရောဒီ wallpaper မှာပါကျွန်တော်တို့ထားမယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ဖွင့်ထားပေးလိုက်မယ်ကဲပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့video file ရွေးချယ်ပေါ့နော်ဒီနေရာမှာကျွန်တော်နှိပ်ပေးမယ်ပြီးရင်အော်လောနှိပ်ပေးမယ် Okay အခါကျတော့ကျွန်တော်တို့ဒီ photo တော့မဟုတ်ဘူးเนาะကျွန်တော်တို့ဒီ gallery ထဲကနေပြီးတော့ကျွန်တော်တို့တွားလိုက်မယ်ဒီနေရာမှာကျွန်တော်တို့နှိပ်ပေးမယ် Okay ဒီမှာဆိုရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ video အတူစားလေးပေါ့เนาะကျွန်တော်တို့ရွေးချယ်လို့ရပါပြီကျွန်တော်ကတော့အခုကျွန်တော် download ဆွဲထားတဲ့ video file တစ်ခုပေါ့เนาะဒါတခြားဒီ free web
အသုံးပြုခွင့်ပေးတဲ့ website နေပြီးတော့ကျွန်တော် download ဆွဲယူထားတဲ့ video တစ်ခုနဲ့ကျွန်တော်နမူနာပြပေးမှာပါအဲ့ကောင်လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်slow လုပ်မလားပေါ့နော်တအားမြန်တဲ့ဟာ fast လုပ်မလားပေါ့နော်ဒီမှာကျွန်တော်တို့ချိန်နိုင်တယ်ဒီမှာကျွန်တော်တို့အရင်နေကြအောင်ကျွန်တော်လုပ်မယ်ဆိုလို့ရှိရင်ဒီလိပ်ပုံပေါ်တဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးပေါ့နော်ဒီမှာကျွန်တော်တို့ခက်မြင်မြင်လေးလုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီမှာထားချင်တယ်ဆိုလို့ရှိရင်လည်းဒီရုံပြေးနေတဲ့နေရာမှာဟုတ်ကျွန်တော်တို့နှိပ်ပေးလိုက်ပါโอเคပေါ့နော်ပြီးရင်ကျွန်တော်တို့ဒီ apply wallpaper ဆိုတဲ့နေရာကျွန်တော်နှိပ်လိုက်မယ်โอเคဒါဆိုလို့ရှိရင်ပြီးသွားပါတော့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီထက်ကနေထွက်ကြည့်လိုက်ပါတော့ကျွန်တော်တို့ဒီထက်ကနေထွက်လိုက်မယ်โอเคဒါဆိုလို့ရှိရင်တော့အခုကျွန်တော်တို့ရဲ့ video file ဆိုလို့ရှိရင် home screen ထဲမှာကျွန်တော်တို့ပို့ထားတာအောင်မြင်သွားပါတော့โอเคဆိုတော့အခုကျွန်တော်တို့အနေနဲ့ဒီ video file လေးကိုကျွန်တော်တို့မထုံးတော့တခြားပြောင်းမယ်ဆိုလို့ရှိရင်လည်းဒီနေရာလေးကိုကျွန်တော်တို့ပြန်ပြီးတော့ဝင်မယ်ပြီးရင်ကျွန်တော်တို့ဒီမှာပြန်တွားမယ်တွားပြီးတော့ဒီနေရာမှာဝင်ပြီးတော့ကျွန်တော်တို့တခြား video file ကိုပြန်ပြီးတော့ရွေးချယ်ပြီးကျွန်တော်တို့ထားနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီထက်တစ်ချက်ပြန်နေပြီးတော့ကြည့်လိုက်မယ်ဒီဘက်မှာပြန်ပြီးတော့ကျွန်တော်တစ်ချက်ကြည့်လိုက်မယ်ဒီမှာနောက်ထပ် file video လေးရှိတယ်လေဗီဒီယိုလေးကတော့မရှိတော့မရှိတော့ကျွန်တော်ကတော့ထိပ်ပြမယ်မရှိတော့အကုန်လုံးကျွန်တော်ဖုန်းမှာဗီဒီယိုဖိုင်တိတ်မရှိဘူးโอเคနောက်တစ်ခုကကျွန်တော်ခဏမိတ်ဆွေတို့ပြောဖို့မေ့တော့ပါတော့ခဏကကျွန်တော်ဒီ application ထဲကနေပြီးတော့ download ဆွဲပြီးတော့အသုံးပြုထားတဲ့ file ရဲ့အမိုက်ပေါ့နော် file ရဲ့အမိုက်ကိုကျွန်တော်တို့ဒီမှာရှင်းပေးလိုက်ပါဒီမိုက်ပုံပေါ်တဲ့နေရာမှာကိုနှိပ်ပြီးတော့ clear capture ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်ရှင်းပေးလိုက်ပါ file ရဲ့အရွယ်စားတော့3 MB ကျော်တယ်ပေါ့နော်ကျွန်တော်တို့ကျုံထားတာများတယ်လို့ဒီမှာ file size ကလာပြီးတော့ပေါ်ပေးမှာဖြစ်ပါတယ်ဒီမှာလာပြီးတော့ရှင်းပေးလိုက်ပါโอเคပါဒီဗီဒီယိုလေးမှာတော့ကျွန်တော်တင်လောင်းနေပဲကျွန်တော်ရပ်တန့်လိုက်ပါတော့မယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်လည်းဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်လို့ဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာရလေးကိုနှိပ်ထားတဲ့ရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာရလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးပါတီးထားပေးနိုင်ပါတယ်ဒါနဲ့ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကမိတ်ဆွေတို့ထင်ကိုအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ